လွန်ခဲ့တဲ့နှစ်ပတ်ကျော်လောက်ကပြင်ဦးလွယ်မှာမိုးတွေတဲတဲမဲမဲရွာသွန်းသွားခဲ့ပါတယ်။ဓာတ်တိုင်တွေပါလဲကျလို့တစ်မျိုးလုံးမှောင်အတိကျသွားတဲ့ညမှာကျွန်တော်ဒီအဖြစ်အပျက်လေးကိုကြုံခဲ့ရတာပါ။အဲ့ဒီနေ့ကကျွန်တော်လူမြင်မာလဲဝက်ဝင်ကတငယ်ချင်းစီမှာအေးအေးဆေးဆေးသွားလဲရင်သူ့အိမ်မှာပဲညစာတွေပါတွေစားလိုက်ပါတယ်။ညစာစားပြီးမိုးတွေတဲလာတာနဲ့မိုးနေနေဆဲအောင်ဆောင်ရင်တငယ်ချင်းစိန်ထားတဲ့မမွန်းဝိုင်လေးကိုထိုင်တော့ရင်စကားပြောနေလိုက်ပါတယ်။နောက်တော့မိုးကတော်တော်နဲ့ဆဲမဲ့ပုံမပေါက်တာနဲ့တငယ်ချင်းတားနေတဲ့ကြားကနေကားကိုမိုးတဲတဲမှမောင်းပြီးထွက်လာခဲ့ပါတယ်။ကားမောင်းထွက်လာပြီးတော်တော်လေးကြာမှမှားပြီးမှန်သိလိုက်ရပါတယ်။ရှေ့ဆက်မောင်းလို့မရအောင်မိုးကြီးလေကြီးကျလာတာပါ။ကျွန်တော်လည်းကားကိုဂရုစိုက်ပြီးမောင်းလာခဲ့တယ်။ဒါပေမဲ့ပြင်ဦးလွင်တင်းချိုင်းနဲ့နတ်ကျုံမရောက်ခင်အတက်ကွေလေးမှာကားကထိုးရက်သွားပါတယ်။စီကုံသွားတာပါ။မြို့ဝင်တိုးကိန်းနာကစီဆိုင်ရောက်မှစီတဲ့မဲဆိုပြီးပေါ့ရော့မိတဲ့အမားပါမိုးကလည်းတော်တော်လေးတဲလာနေပါတယ်လူနေအိမ်ချင်နေတဲ့နေရာမို့စိတ်တက်ကျသွားခဲ့ရပါတယ်မိုးကလည်းတဲလာနေပါပြီဒါနဲ့မထူးဘူးဆိုရင်လဲဆိုပါစေတော့ဆိုပြီးမိုးရွာတဲ့ထွက်ပြီးကားတားဖို့လုပ်ပေမဲ့ဘယ်ကားမှရက်မပေးပါဘူးကားဆက်ကလည်းကျဲတော့လူလဲခိုက်ခိုက်တုံနေပါပြီအဲ့ဒီအချိန်မှာပဲကားလမ်းကနေဂိုက်200လောက်မှာမီးလင်းနေတဲ့တဲလေးတစ်လုံးကိုတွေ့လိုက်ရတာနဲ့အကူအညီရလို့ရညာဘွက်ပေါက်နေတဲ့လမ်းပေါ်မှာမှောင်နဲ့မဲမဲတဲ့စံတဝါဝါနဲ့သတိထားပြီးမီးလင်းနေတဲ့တဲစီကိုသွားခဲ့ပါတယ်လျှက်စီးလက်ပြီးမိုးချင်းတန်တွေကလည်းအရက်လေးမျက်နှာကနေချောက်ချောက်ကြားကြားထွက်ပေါ်လာနေပါတယ်တဲနာကိုရောက်တော့တဲတဲကနေမိုးတန်နဲ့မိုးချင်းတန်တွေကိုထိုးပေါက်ပြီးအတန်တွေထွက်ပေါ်နေပါတယ်ခွေးဥတဲ့အတန်မျိုးထွက်ပေါ်နေတာပါဒါပေမဲ့ဒါကခွေးအစ်စ်ရဲ့ဥတန်မျိုးမဟုတ်တာတော့စိတ်ထဲကနေသိနေပါတယ်ဒါနဲ့မတင်ကားလို့အပေါက်ဝကနေချောင်းကြည့်လိုက်တော့လူကြီးတစ်ယောက်နဲ့ကောင်မလေးတစ်ယောက်လေးဘက်ထောက်ပြီးခွေးလိုဥနေကြတာကိုတွေ့လိုက်ရပါတယ်ကျွန်တော်လည်းတခါမှမမြင်ဘူးတဲ့မြင်ကွင်းမို့ကြောင်ပြီးကြည့်နေမိပါတယ်ခေါင်းတွေငုံပြီးဥနေတာမို့သူတို့မျက်နှာကိုတော့တိတ်တိတ်ကြကြမမြင်ရပါဘူးအဲ့ဒီအချိန်မှာပဲမိုးကနည်းနည်းလေးဆဲသွားပြီးမိုးချင်းတန်တွေလည်းနဲသွားပါတယ်အဲ့ဒီအချိန်မှာပဲခွေးလိုဥနေတဲ့သူတွေကရက်သွားပြီးချောင်းကြည့်နေတဲ့ကျွန်တော်ကိုသိရှိသွားဟန်နဲ့ခေါင်းတွေကိုရုတ်တရက်မော့ကြည့်လိုက်ကြပါတယ်ပြူးထွက်နေတဲ့မျက်လုံးတွေနဲ့အတူမဲတူးချိတ်နေတဲ့သူတို့မျက်နှာတွေကိုမြင်လိုက်ရတဲ့ခဏမှာပဲအတွေ့အကြုံရင့်နေပြီဖြစ်တဲ့ကျွန်တော်လဲလူသားစင်စစ်တွေမဟုတ်ဘူးဆိုတာသိလို့နောက်ကျောင်းပြန်မလဲပဲကားစီကိုဖနှောက်နဲ့တင်ပါတရားတဲ့ကြအောင်ပြေးပါတော့တယ်အဲ့ဒီအချိန်မှာပဲမိုးကပြန်သေးလာပြီးမိုးချင်းတန်တွေကလည်းအဆက်မပြတ်ပြန်လဲထွက်ပေါ်လာပါတယ်မိုးချင်းတန်နဲ့မရှိမနှောင်းပါပဲတဲတဲကတစိနှစ်ကောင်ရဲ့ဥတန်ကအဆက်မပြတ်ထွက်ပေါ်လာပါတယ်ပြေးရင်ချော်နေတဲ့လမ်းပေါ်မှာနှစ်ကားလောက်ချော်လဲလို့လူလဲစုပ်ပြတ်တက်သွားပါတယ်ကားစီပြန်ရောက်တော့ကန်ကောင်းထောက်မှစွာပဲဈေးရကရုံးဈေးမှာဈေးအောင်ပြီးပြန်လာတဲ့ဈေးတယ်မိသားစုရဲ့သုံးပိန်းနဲ့တွေ့လို့သူတို့စီမှာဓာတ်စီတပူအပိုပါလာတဲ့နဲ့ဝယ်ပြီးတော့ကားထဲကိုထည့်လိုက်ပါတယ်စောစောကတရေကြောက်ခံရတာကိုတော့ကျွန်တော်လဲအိမ်ပြန်နောက်ကျနေတာရဲ့အဲ့ဒီနေရာမှာဆက်ပြီးမနေကျင်တော့တာရဲ့ကြောင့်ပြောမပြလိုက်တော့ပါဘူးကားဆက်နိုးရင်တဲစီကိုလှမ်းကြည့်လိုက်တော့မိအောင်မိန်ပြပြကိုတွေ့ဖြစ်အောင်တွေ့လိုက်ရပါသေးတယ်ကျွန်တော်လဲထည့်ထားတဲ့စီတပူးနဲ့အနည်းဆုံးပန့်ဆိုင်ကိုဝင်စီဖြေပြီးအိမ်ပြန်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ဝါသနာအတိုင်းနောက်နေ့မှာဘာကြောင့်ဒီတစီနှစ်ကောင်ကခွေးလိုဦးနေရတယ်လဲဆိုတဲ့အကြောင်းစုံကိုတွားရောက်စုံစမ်းဖို့ဆုံးဖြတ်လိုက်ပါတယ်ဒါနဲ့နောက်နေ့ရာသီဥတုတာယာတာနဲ့မနေ့ကကားပြက်ခဲ့တဲ့နေရာကိုပြန်သွားခဲ့ပါတယ်ပြင်ဦးလင်ကနေသွားရင်ပွဲကောက်ရေလဲဆွဲလမ်းခွေးကနေနှစ်ပါလုံးလောက်သာဝေးပါတယ်အဲ့ဒီနေရာကိုကျွန်တော်ရောက်သွားတော့မနေ့ညကမြင်ခဲ့တဲ့အိမ်နေရာမှာမီးလောင်ထားလို့ပျက်စီးနေပြီးမြေပေါ်ပြားပြားဝတ်နေတဲ့တဲအိမ်ပြက်ကလေးကိုသာတွေ့ရပါတယ်ဒါနဲ့အနီးနားမှာယာခင်းတစ်ခုရှိပြီးယာထဲမှာလည်းလူအချို့တွေ့တာနဲ့မနေ့ညကကျွန်တော်ကြုံခဲ့ရတဲ့အဖြစ်အပျက်ကိုပြောပြီးဒီတဲပြက်မှာထူးခြားမှုတွေရှိလားလို့မေးတော့သူတို့ကအောက်ပါအတိုင်းအဖြစ်အပျက်ကိုပြောပြခဲ့ကြပါတယ်လွန်ခဲ့တဲ့10နှစ်လောက်က
ပြင်ဦးလွင်ရက်ကွက်တစ်ခုမှာလင်မယား2 ယောက်ရှိခဲ့တယ်။သူတို့မှာသမီးလေး2 ယောက်ရှိတယ်။ရှမ်းကပြားတွေမို့ဖြူဖြူချောချောလေးတွေပါ။ယောက်ျားကအရက်အရမ်းတောက်ပြီးမိန်းမကိုအပြစ်မရှိအပြစ်ရှာပြီးရိုက်လေရှိတယ်။တနေ့တော့လက်လွန်ပြီးမိန်းမလှုပ်သူကတေသွားလို့ထောင်ကျသွားခဲ့တယ်။ထောင်ကလွတ်လာတော့သမီးလေး2 ယောက်ကအပြူဖြစ်နေပါပြီ။အဖေလှုပ်သူကထောင်ကထွက်လာတော့လေအရက်ကိုတောင်မြဲတိုင်းဆက်တောက်နေခဲ့တယ်။တရက်တော့လူစိတ်မရှိပဲအဖေလှုပ်သူကသမီးလှုပ်သူတွေကအငယ်မကလေးကိုမူးမူးနဲ့တားမရအဖြစ်ပြုကျင့်ခဲ့တယ်။အမလှုပ်သူကသူ့အတွက်လည်းမလုံခြုံတော့တာသိတော့ထွက်ပြေးချဖို့ညီမလှုပ်သူကိုပြောပေမဲ့ညီမလှုပ်သူကတော့မထူးတော့လို့ထွက်မပြေးတော့ဘူးဆိုတာနဲ့သူမတယောက်တည်းသာလွတ်ရာကိုထွက်ပြေးခဲ့ရပါတယ်။အရက်သမားအဖေနဲ့ညီမလှုပ်သူလဲပတ်ဝန်းကျင်ကရက်ွက်ထဲမှာမနေရဘူးလို့နှင်ထုတ်လိုက်တာကြောင့်ပြင်ဦးလွင်မြို့ကနေအတော်လေးဝေးတဲ့ပွဲကောက်ရေလွဲဆယ်အကျော်လေးမှာတဲလီထိုးပြီးဇက်မြုံနေခဲ့ကြတယ်။သမီးလေးတယောက်ရတဲ့အထီပေါ့။သူတို့မှာသူတို့ရဲ့ကြီးမားတဲ့အမားတွေကြောင့်စိတ်တစဝေဒနာတရက်ဆွဲကပ်သွားခဲ့တယ်။အဲ့ဒါကတော့တားဖချင်းမိထုံအမှုကိုပြုတာကြောင့်မိုးရွာရင်မိုးကြိုးပစ်ခံရနိုင်တယ်ဆိုတဲ့စိတ်တစပါပဲ။ဒါကြောင့်မိုးတွေတဲတဲမဲမဲရွာပြီးမိုးတွေချိန်ပြီးဆိုတာနဲ့တားဖ2 ယောက်လုံးခွေးလိုဦးကြပါတယ်။ခွေးမသာတားဖချင်းမိထုံမိဝဲတယ်လို့အယူအဆရသူတို့ကိုမိုးကြိုးမပစ်အောင်မိုးကြိုးပစ်တန်တွေကြားတာနဲ့သူတို့ကခွေးတွေပါဆိုပြီးခွေးလိုဦးတာပါ။ဒါပေမဲ့လွန်ခဲ့တဲ့3 နှစ်လောက်ကတော့တိုက်တိုက်ဆိုင်ဆိုင်ပဲသူတို့နေခဲ့တဲ့တဲလေးကိုမိုးကြိုးပစ်ချခံရပြီးတားဖ2 ယောက်လုံးသေသွားခဲ့ပါတယ်။တဲမီလောင်တော့အနီးနားကကားတွေကရက်ပြီးပြေးကြည့်ကြတော့မီးဆွဲနေတဲ့တက်ကယ်တွေဝါးရီကြားမှာငိုနေတဲ့ကလေးကိုတွေ့ပြီးကဲတင်လိုက်ကြလို့ကလေးကတော့အသက်ရှင်ခဲ့ပါတယ်။အဲ့ဒီကလေးကိုထွက်ပြေးသွားတဲ့သမီးအကြီးကမွေးစားခဲ့ပါတယ်။သူတို့2 ဦးကလည်းအခုပြင်ဦးလွင်ရွာတရွာမှာတက်ရှိထင်ရှားနေထိုင်လျက်ရှိကြောင်းသိခဲ့ရပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်ကတော့ပြင်ဦးလွင်မြို့ပြင်တနေရာကမိုးချိန်ရင်ခွေးလိုဦးတဲ့တားဖတစီကိုတတိယနေမှာပါ။သူတို့2 ယောက်ကိုလူလောကစီးမြင့်အရာမလုံတင်တာကိုလုပ်ခဲ့လို့မိုးကြိုးပစ်ခံရတာလားဒါမှမဟုတ်သူတို့တဲကိုမှမိုးကြိုးထိမှန်ပြီးကလေးမသေးပဲသူတို့2 ဦးသာတေဆုံးခဲ့ရတာကတိုက်ဆိုင်မှုလားဆိုတာကတော့အခုချိန်ထိကျွန်တော်အတွက်စဉ်းစားစရာဖြစ်နေကြောင်းပါဗျာ။